။မနေ့နီးပါးတီးခံလာခဲ့ပါတယ်တဲ့။အခုတော့တီးခံတဲ့အချိန်ကပုံဆုံးသွားပြီဖြစ်ပါရဲ့တဲ့။ခွင့်လို့ပေးဖို့လည်းမရတော့သလိုဖြစ်နေပြီတဲ့။ဖြစ်ခဲ့တဲ့အချိန်ဒီမှာကိုကတစ်ခါတည်းရင်းမိတာစိတ်ဆိုးစိတ်ကောက်တာတွေကိုတဲ့။ကျန်ချော့ပေးခဲ့တဲ့အတွက်ချင်းတွေ့တင်ပါတယ်နော်တဲ့။နောက်ဆုံးတော့တပစ်ချင်းနဲ့ဆွဲမနေတဲ့ဆိုတဲ့စကားကိုတဲ့လက်ခံပေးလိုက်ပါတယ်။ဆောင်းဖြစ်ဖို့လန်ဂွေ့ဂျ် surprise ဆိုနည်းနည်းရောငူချင်သွားတော့ကျွန်တော်အဲအဲ့လိုမလုပ်ပါနဲ့လို့နော်။ထမသွားပါနဲ့လို့နော်။ထမသွားပါနဲ့တဲ့။အရင်လိုမဆိုးတော့ပါဘူးလို့။နောက်လည်းရင်လိုမဆိုးတော့ပါဘူးတဲ့။သူကတော့ဘယ်လိုပြောဘူးလဲ။အားလို့တာကြီးစားတယ်ကွာသူ။အားဖြိုးဝဲတားရှုပ်တဲ့ဘာညာပြောတယ်။ဒါပေမဲ့သူဘယ်လိုပြောလဲ။မမှတ်မိလား။ဒါပြောရစွာ။နောက်ဆုံးပါလေလေဘလောက်ပဲပူပြီးနောက်ဆုံးသူ့ကိုယူရင်ရပြီဟုတ်တယ်မလားဒါဒလူမိန်လေးကမရှိဘူးရှားတယ်ရှားတယ်မင်းကြီးရှားတယ်သူတို့လှုပ်ပေးတယ်လို့မျိုးပါဟိုသူကလန်ခွဲချင်း surprise ဆိုတဲ့ငါတို့ကပြီးပြီးရလန်ခွဲချင်းဆိုပြီးလှုပ်မပေးချင်းဟုတ်တယ်ဟုတ်တယ်မလားဘာလို့ဆိုပြန်လဲအစဉ်ပြေဖို့ပဲငါတို့ကရှင်းရှုတာကွာအဲဒါကြောင့်မင်းကိုလည်းငါယုံတယ်မင်းသူ့ကိုရှိတာဆိုတော့ငါသိတယ်ကွာကောင်မလေးကအဆုံးကိုထည့်ပေးလိုက်တာဒီတန်းဘလောက်ချစ်တယ်ကဲဒါပါလေတော့ဟုတ်ပြီဟုတ်ပြီဟုတ်ကြည့်ရောဖုံးပါမယ်ဘာကြောင့်လဲဖုံးมาပါတယ်ဗျာမိတော့လေပြန်လက်ခံมาလားလက်ခံมาလားကဲအဲ့မူမူတင်ကြီးခေါ်လိုက်လားဟမ်လာလာမူခန်းလေးပဲလာသီးလေးမအောင်ခုအောင်မာလို့မာနေမြားနေဒီကကြောက်ဒီကပါလာမာလာနေလို့ဆိုတော့ဆက်ပဲလို့လာနေပြီခဏလာလာလေလေလေကျေရောမင်းမွေးနေကြည့်ရလေလက်လိုက်ဒါဒါလေးချက်မှာမလားဒါတော့အထဲမှာတော့မလို့ဆိုနေအာအထဲအမှုလေအထဲမှာတော့ဒါယူသွားမှာလေမင်းကပြင်မှာလားပြင်မှာလားအေးအဲ့တော့ပြင်မှာထိုင်းတော့ပြင်မှာထိုင်းတော့ပြင်မှာဆိုလေပြင်မှာပေါ့ကွာဒါတိုက်အမှောင်လားဒါဟာတော့ဟမ်ကြည့်ဟုတ်တယ်ဟုတ်ဒါတော့ဒါချက်ပြီလားမလားကျေမှာတော့တော့တော့ Okay တော်ပြီတော့ပြမပါလားမမတော့ဟာဆရာကြီးကငါကောင်းမွန်တယ်ဘယ်လိုကြည့်ရလဲဘောမင်းကမပြင်မထိုင်းနေတယ်အဲဒါစက်ရှင်ကတေးပဲ50ကျောင်းမထိုင်းနေတယ်ဟုတ်လေအေးလေအဲ့ရငါစဉ်းစားနေတယ်ပြင်မထိုင်းတာအေးလေဘယ်နဲ့ထိုင်းတာအဲမှာအဲမှာတဝိုင်းရှိတယ်အဲမှာဝိုင်းရှိတယ်အဲမှာဝိုင်းရှိအဲ့ရမို့အဲမှာဝိုင်းရှိတယ်လို့ပါဟာပါကဲသူကတော့သူ့ကိုဆပိုက်လုံမြန်မသိချပါဘူးအဲကျွန်တော်ကိုဆပိုက်လုံမထင်ပြီးတော့လိုက်ပြီးအကူညီပေးနေရပါအဲအခုတော့တတ်တော့ပါပြီကျွန်တော်ကိုပြင်မာထိုင်နေပါတယ်ဆိုပြီးတော့ပြောနေရပါတော့ဟိုကျွန်တော်ကတော့အစားထုတ်ခံနေပါတော့ဒီလိုနေရာစီမျိုးအတွက်သူ့ကိုဆပိုက်လုံချင်လို့ကျွန်တော်ကိုဆပိုက်လုံတယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့စီစဉ်တာဖြစ်ပါတယ်အခုကျွန်တော်ကိုရှာနေကြပါပြီတကယ်တော့သူဘာမသိချပါဘူးသူ့ဆပိုက်လုံပေးနေရပါအဲဟိုတီတီနဲ့ကြည့်နေပါတယ်အဲအတူမဟုတ်ဘူးပေါ့အဲသူဟုတ်ကတော့ပြောနေပါလေဟဲ့ဒါပေမဲ့အားမမသိချောတကယ်တော့သူ့ကို surprise လုပ်ပေးနေရပါအဲဝလာရိုက်တာရေကျွန်တော်ဝင်လာပြီကျွန်တော်ဝင်လာပြီအဲကျွန်တော်ဝင်လာပြီအဲဒါပေမဲ့ကျွန်တော်လည်းဘာမှပြောရမဟုတ်လားဘာညာလည်းကြည့်နေရပါဟင်းတကယ်တော့ကျွန်တော်ကသူ့ကိုလုပ်ပေးနေရဖြစ်ပါတယ် surprise ကသူ့မှာတော့မသိချပါဘူးသူ့လုပ်ပေးတဲ့ surprise ကိုမွေးနေ့ကရောသူ့ပေါင်းသူတည်လာပါတယ်အခုတော့ဟိုကြည့်ဒီကြည့်နဲ့အဲဒါသူလို့ဘူးတော့ဝိုင်းခေါ်มาဖြစ်ပါတယ်အခုကူလို့ပြီးတော့ခေါ်ဖြစ်ပါတယ်သူမူနိကေနော်အဲဒါသူ့ရဲ့သူ့နာမည်နဲ့လောက်ထားရဲ့သူ့ရဲ့မူနိကေပါဒါသူဖုန်းနံမူနိကေဆက်ဖုန်းပါလीဟာသူဆက်ဖုန်းနေပါနော်မူနိကေဒါပေမဲ့သူခုချိန်မှမတည်သေးဘူးနော်သူခုချိန်မှမတည်ဘူးကျွန်တော်လောက်ပြရဲ့လို့ပဲထင်တယ်ကျွန်တော် surprise လောက်ပြရဲ့လို့ပဲသူကထင်နေတာပါခုချိန်တူမတည်သေးဘူးကဲမယ်မွေးနေ့ကထုတ်လိုက်ပြီအခုချိန်နေသူမတည်သေးပါဘူးသူ့နာမည်ဖြိုးလေးသူရေးထားတာသူမတည်သေးပါဘူးအဲဘယ်ကျန် Happy Birthday လုပ်နေပါပြီကျွန်တော်သူ့ကိုပဲရိုက်ထားတာဖြစ်ပါတယ်ဒါသူမွေးနေ့ဖြစ်တယ်သူ့ကိုရိုက်ထားဖြစ်ပါတယ် Happy Birthday ဆိုနေတော့ဒီကိုသူမတည်သေးပါဘူးအဲဖြိုးလေးလို့အမမတည်သေးဘူးဒါမှမတည်သေးပါဘူးခင်ဗျာကဲရေဘီဂျာမကျွန်တော်နေပြောတာအခုမွေးနေ့ပါလို့ပြောလိုက်မှာကွာဟုတ်လူလားအားရတဲ့ဘာသာဖြစ်တော့ပါ။အဲစက်ကြည့်မယ်နော်။ပြန်ပါလေလေ။ပါလေ။ဟော။ဒါပါကြောင်းလေ။ကဲခဏလောက်။ဟာတာလေး။ခဏလေးပေါ့လိုက်ပါလား။ဒါလေးလေး။ဒါလေးရေးဆိုင်လား။ဟမ်။ဟိုချက်ချက်တည်းလာပါဦး။ဟဲ့
ဒါဘရော့လုပ်ခဲ့လို့ထင်တယ်နော်ဘရော့လုပ်ခဲ့တယ်ဘာသာကြီးမရှိလို့ကားလုပ်ပြရအောင်။ဟာမင်းချာကြည့်လေမကြည့်ဒါမကြည့်မရှို့။ Happy birthday ဖြိုလေးတယ်မင်းတို့ဖြိုလေးလို့ခေါ်ပါလို့ရှိ။ဘယ်ဆိုရလဲ။အာမင်းတို့ဖြိုလေးလို့ခေါ်တယ်။မင်းတို့ဖြိုလေးလို့ခေါ်တယ်။ဟုတ်ပါပြီ။ဒီမောင်းလာမယ်ဒါရောအကုန်လုံး။အားလုံးအကုန်လုံး။တော်ကြချင်းကပါပါ။တော်ကြချင်းကပါပါ။ဝင်းကြီးဆာကြီးမကြည့်ဝင်ပါလို့။မရှို့။ဒါဒီကတည်းက Happy birthday ဖြိုလေးတယ်။ဒီကမင်းမွေးနေဟုတ်လို့လေ။ဟုတ်လားမင်းငါတော့မပြောငါတော့ပြောဟိုကဒီကောင်တို့ဘာလဲမပြောဟဲ့ပြောဘရပီးအောင်လုံးပါလေဘရပီးရပြဖြိုးလေးတယ်သူတို့မဒီကိုတော့လက်တွေတုံးတာတဲ့ဘရပီးရလေဘရပီးရတယ်ဖြိုးလေးရဘယ်ဘရဖြိုးလေးလဲအကောင်လေးရှိရပါလေဘယ်ကောင်မလေးဘယ်ကောင်မလေးကောင်မလေးဘယ်ဘယ်နေဘယ်ဘယ်ကောင်မလေးဂျပန်လေးအေးဂျပန်လေးဟုတ်လို့လားမင်းကောင်လေးပြက်လိုက်မို့လားဟိုအဲ့ဒါငါတခုပြောမယ်အဲ့ဒီခုကပြောလဲဆိုတော့တကယ်ဟိုသူကငါ့ကိုပြောတော့ကွာငါတို့ရမွေးနေ့ surprise လေးပို့ပေးပါအောင်တဲ့ရရငါပို့ပေးမယ်တပြန်ပြီးနောက်နေ့じゃမဟုတ်ဘူးတဲ့လမ်းခွဲချင်း surprise အမေမင်းကဘလို့လားဘလို့လားမလားပို့ပေးမင်းဘလို့လားအဲ့ငါလည်းကြည့်ပြီးရပါတော့ဒါလေးစားလေးရေးပြလိုက်ဒီပြောစားတော့ပြောလိုက်တယ်ကျွန်တော်ခက်ပြအဲ့ဆက်ပါဒီပြည့်တာလေးတော့ဆက်ပြ။ဒါတော့ကားလေးဖက်ပြမယ်နော်။ကောင်မလေးကနေပြီးတော့တဲ့။နော်။ဝင်းလေးမှာဘယ်လိုပြောမလဲစင်မကောင်းတာဖြစ်ပေါ့နော်။စာလေးရေးပြလိုက်ရပေါ့နော်။စာလေးကတော့ Happy birthday ပါနော်တဲ့။ဝင်းလေးမှာစာရေးအဆဆရရအစင်ပြပါသေးနော်တဲ့။အခုလိုဝင်းလေးလေးကိုတဲ့အများကြီးမျှော်လင့်ထားခဲ့တာပါတဲ့။ဒါပေမဲ့အခုလိုဖြစ်သွားလို့ဖြစ်သွားမယ်လို့လည်းမထင်ထားခဲ့ပါဘူးတဲ့။ကံတရားပဲပေါ့တဲ့ချစ်ရဲ့တဲ့။ဘာနဲ့နေပါတီးခံလာခဲ့ပါတယ်တဲ့။အခုတော့တီးခံတဲ့အချိန်ကကုန်ဆုံးသွားပြီဖြစ်ပါရဲ့တဲ့။ခုလိုပေးဖို့လေမရတော့သလိုဖြစ်နေပြီတဲ့ဖြစ်ခဲ့တဲ့အချိန်တွေမှာကိုကတစ်ခါတည်းရင်းမိတာစိတ်ဆိုးစိတ်ကောက်တာတွေကိုတဲ့တန်ချော့ပေးခဲ့တဲ့အတွက်ကျေးဇူးပဲတင်ပါတယ်နော်တဲ့တစ်ခါတည်းတော့တဲ့သူများတွေတို့ရမ်းချစ်ခံကြတာပဲရမ်းချစ်ခံနေပြီမဲတဲ့အဲ့လိုဖြစ်မလာခဲ့ပါဘူးတဲ့အချစ်ဆိုတာချစ်ပြရတာပါတဲ့ငင်းထဲမှာထားလို့မရပါဘူးတဲ့ကိုကကောင်းတာပြောခဲ့ပြီမဲလေခဏတာလေးပဲနားထောင်ပေးခဲ့တာပါတဲ့အမြဲတမ်းအတွက်နားမထောင်ပေးခဲ့ပါဘူးတဲ့။ तू ကဒါမကြိုက်ဘူး ငါလှုပ်လိုက်ရင်တော့စိတ်ဆိုးမှာပါဆိုတဲ့အတွေးကတော့တဲ့ရှိပါတယ်။ဒါပေမဲ့ तू ကငါပြန်ချွန်းရင်ရပါတယ်ဆိုပြီးတက်လှုပ်ခဲ့တာပါပဲတဲ့။ကြာလာတော့လေတဲ့တီးခံစိတ်တွေနဲလာရောတဲ့။ तू ကများတဲ့ငါ့ကိုမချစ်တာလားဆိုတဲ့အတွေးကတဲ့ဝင်လာရောတဲ့။အတင်မပြေမှုတွေကတဲ့အထက်ကဆားခဲ့တာပါပဲတဲ့။ကိုကအဝေးရောက်နေတော့တဲ့ပို့ထိုးတာပေါ့တဲ့။အချိန်တွေကမတူအလုပ်တွေကပင်ပန်းတော့တဲ့စကားသိမ်းပြောဖြစ်ကြဘူးတဲ့။အဲတကားတင်ပြောပြကြဘူးတဲ့မနက်ပိုင်းအိမ်ကနိုးပြီးတဲ့အချိန်လေးပဲပြောပြကြတယ်တဲ့အခုနောက်ပိုင်းကိုကလှုပ်အားနေတော့တဲ့ကိုကောင်နေတဲ့စကားတွေပြောကျင်လာတယ်ဒါပေမဲ့မပြောခဲ့ရပါဘူးတဲ့ပြည့်ရတွေအပြင်သွားတယ်အပြင်မသွားတော့လေတဲ့စကားပြောရင်အားမရှိတာပြောလို့အားမရှိတာတဲ့ပြောလို့မပြေသေးဘူးလားဒီလောက်ပြောရရင်တော်ပြီပေါ့အဲ့လိုပြောတဲ့အချိန်လေးတဲ့ခံစားရပါတယ်တဲ့ငိုခဲ့ဘူးပါတယ်တဲ့နောက်တစ်ချိန်ဖုန်းပြောရတာမပြောဘူးလို့ထပ်ပြောတယ်သူကတော့လည်းလည်းပြောခဲ့ပြီမဲတဲ့ကိုကတော့တဲ့မခံနိုင်ဘူးတဲ့နောက်ဆုံးတော့တဲ့တွဲမနေနဲ့တော့ဆိုတဲ့စကားနော်နောက်ဆုံးတော့တဲ့တွဲမနေတော့နဲ့စကားဆိုတဲ့စကားကတဲ့နာကျင်စရာတွေဖြစ်လာခဲ့ပါတယ်တဲ့ကိုကကောင်းလေးကယူဆိုင်မှုကိုလိုချင်ခဲ့ပါတယ်ကို့ချစ်ကပေးဆက်ရတဲ့အချစ်ဖြစ်လာလို့ဖြစ်လာတယ်တဲ့အသင်ပြေမနေဘူးတဲ့နောက်ဆုံးတော့တဲ့သူဖြစ်ချင်တဲ့တွဲမနေတဲ့ဆိုတဲ့စကားကိုတဲ့လက်ခံပေးလိုက်ပါတယ်ဒါကောင်မလေးကလည်းမင်းကသူ့လမ်းခွဲမယ်လို့ပြောလို့ပေါ့သူကမင်းဘက်ကိုကြည့်ပြီးလမ်းခွဲပေးရမှာကွာတို့ညာဒါပေမဲ့ငါအားလို့လုံးပေးချင်ပါဘာလို့ဒီလမ်းခွဲချင်းဆက်ပြတ်တော့ဖက်ပြထိုင်လို့လားဖက်ပြပေးတာရယ်ဟမ်လမ်းခွဲချင်းဆက်ပြတ်တော့ဘာလို့လုံးမပေးချင်ဟုတ်တယ်အဲ့တော့ငါတိပါလေမင်းနဲ့ကလည်းသိရမလားငါနဲ့ကောင်းကလေးလမ်းခွဲတော့လေလမ်းခွဲတော့လေမင်းလိုက်လာတော့ကဟဲ့ဒါတို့အဲ့လိုမျိုးငါမလုပ်ပေးချင်ဘူးနော်ဒါပေမဲ့အခုကကျတော့ तू အဲ့လိုမျိုးလုံးပေးပါဆိုလို့ပြောပေးတယ်အခုသူ့သူဖက်ပြတဲ့ဟာတွေရကွာမင်းတို့ကအပြည့်တင်တဲ့စကားတွေပြောတာမဟုတ်ဘူးသူလိုချင်တဲ့အရာတွေကွာမင်းတိရဖြစ်စေရင်လည်းတောင်းဆိုတာပေါ့ကွာဒါပေမဲ့ तू မရခဲ့တဲ့အရာတွေအဲ့ဒါကြောင့် तू ကသိမကောင်းတာပေါ့နော်မင်းစဉ်းစားကြည့်ကွာလမ်းခွဲချင်း surprise ကိုဘယ်မင်းကလေးကမှမပေးဘူးသိကြတယ်မင်းစဉ်းစားကြည့်လိုက်ခါငါမေးတယ်ကွာငေါခွဲတယ်ကောင်မလေးအများကြီးရှိတယ်သူမေးတယ်ဟာငါသာဆိုရင်ဆိုလဲလူရများတယ်ကွာငါမပေးဘူးအဲ့တော့ဒါမင်းတို့တကယ်ချစ်လို့ပေးတာတကယ်ချစ်လို့ပေးတာအဲ့တော့နောက်တစ်ခုဘာလဲဆိုတော့ဟို surprise ဆိုတာကွာသူကအဝေးမှာဒါပေမဲ့သူ့ရှင်ထဲမှာမရရှိနေဆိုတဲ့သဘောပါပဲဒီဘောနဲ့မင်းလာပို့တယ်ကွာနောက်တစ်ခုကငါမင်းကိုဝင်းနေလက်ဆောင်ပြောချင်တယ်ပါလဲဆိုတော့ဟိုကိုယ့်ကိုချစ်တဲ့လူတွေကိုကိုယ့်ကြောင့်ရိတ်မကြတယ်သူကမင်းကိုချစ်တယ်ကွာပြီးဘယ်လောက်ထိချစ်လဲဆိုမင်းငါတို့ညူနေလာငါဒီသူငါတို့ဘယ်လိုပြောဘူးလဲငါတို့တာကြီးစားတယ်ကွာပြီးငါဖြူဝဲသားရှုပ်တာဘာညာပြောတယ်ဒါပေမဲ့သူဘယ်လိုပြောလဲမမှတ်မိလားဒါပြောဆိုတာနောက်ဆုံးပါလေလေဘယ်လောက်ပဲပူပြီးနောက်ဆုံးသူ့ကိုယူရင်ရပြီဟုတ်တယ်မလား
ဒါဒါလို့မင်းလေးကမရှိရတယ်ရှားတယ်မင်းလေးရှားတယ်အဲ့တော့နောက်ဆုံးသူကနောက်ဆုံးအဆုံးအဆုံးအထိပါသူအဲ့လိုမျိုးပြောပြတာဖြစ်တဲ့အတွက်ဒါခုနကလည်းသူလိုချင်တဲ့အရာတွေအမေစိတ်ကငါသိတယ်မင်းကလည်းသူ့ပုံမှာရန်ဟိုလိုမျိုးဟိုကစိုးလို့ရလို့ကွာအဲ့လိုလေဆဲလို့စိုးလို့ရလို့စိုးလို့ရကွာမချင်းမှုကိုချစ်တယ်ဆိုတာသိတယ်ဘာလို့ဆိုတော့မင်းကောင်မလေးကြောင်းတယ်ငါတို့ပြောဘူးတယ်ကွာကိုတငယ်ချင်းချင်းကကိုကောင်မလေးကြောင်းပြောတယ်ဆိုတာမချစ်လို့တော့ဖြစ်တယ်ဟုတ်တယ်ဒါမင်းကတကယ်ချစ်တယ်အဲ့တော့ဘာလို့ကဒီလိုနန်ပွဲချင်း surprise နေလဲအဆုံးမတက်သေးဘူးအဲ့တော့ပြန်ပြီးတော့ပေါင်းစည်းရေးပြည့်သေးချင်တာလုပ်သေးချင်တယ်အဲ့တော့မင်းအနေနဲ့ရောသူ့ကိုဘာပြောချင်လဲတတိတခုပေါ့နော်သူ့ကိုဘာပြောချင်လဲပြောချင်တယ်အဲတော့မသားပါနဲ့ဟုတ်တယ်သွားပါနဲ့ကိုကြီးကူးဆိုင်တယ်အဲဘိုလီကက်ဆန်တာပြောင်းပြန်ပါမယ်အဲဒီကနေဖြစ်တယ်ကျွန်တော်တော့တော့ဂရီတခုတော့ပေးရမယ်နောက်တစ်ခုကဘာလဲဆိုတော့ဂရီတခုတော့ဂရီပေးလိုက်ကြောင်းဂရီတခုပေးလိုက်ဟုတ်တယ်မြေတရှာပြောရအောင်ပြောရအောင်သူ့ဘောဘတော့မသူမကြိုက်တယ်မလုပ်တော့ပါဘူးလို့အများတန်းလဲရုံးကြောင်နေပါမယ်လို့အဲရုံးကြောင်နေပါမယ်အများတန်းဂူးဆိုင်ပါမယ်လို့ပို့ဂူးဆိုင်ပါမယ်တကယ်တော့ပို့ပြီးတော့တကယ်တော့ပို့ပြီးချစ်ပါမယ်တကယ်တော့ပို့ပြီးချစ်ပါမယ်ပြောပြပါမယ်မင်း तू ကစိတ်ဆိုးတာဆိုတော့မင်းတောင်းမလန်အောင်လေတောင်းမလန်အောင်လေဟုတ်လားပြန်လို့တောင်းမချင်းတောင်းမပါလေလို့နော်နောက်ကအဲ့လိုမပြောတော့ပါဘူးနော်တော့ဘယ်တော့စိတ်ဆိုးတယ်အဲ့လိုပြောဟိုသူပြောတဲ့ဟာတွေကဒီမင်းကိုအပြစ်တင်တာမဟုတ်ဘူးတင်တော့ဒါသူမင်းကလေးဆိုသူခံစားရတဲ့ဗီဇာကိုရေးတဲ့ချိန်ငါတို့ကစာရေးတဲ့ကောင်တွေဆိုပိုးတိတာတယ်တိတယ်ကွာစာတစ်ချောင်းဖြစ်ဖို့ဆိုတာမလွယ်ဘူးအမှန်တူအဲ့ဒီစာတွေအများကြီးပဲသူရေးတာဆိုရယ်သူရင်းနေတော့ဘယ်လောက်ကြေပွဲနေမိလဲဆိုတော့ငါတို့တွေးလို့ရတယ်ကွာအဲ့ဒါကဘယ်ရနေတော့တုံးတာခုမှကြာစာဆက်မဖတ်ချင်လို့အဲ့လိုမျိုးဆိုတော့ဘလို့ပြပြရှေ့ဆက်ပြီးတော့ဘယ်နော်ဟိုလက်တွဲနေချင်တယ်ပြီးတော့နှစ်ကလည်းဘယ်နည်းရှိတယ်အားနဲ့နေတော့အားနဲ့တော့ရှိကြရွာသူလည်းထက်ချဖို့ဆိုတာမျိုးကနှိပ်ပြီးတော့မလွယ်တော့ဘူးတိ့မလားအဲကြောင့်မင်းကလည်းတန်ရုံးနဲ့ဖြစ်လာပြီးတော့ရရတဲ့ပို့ပြီးတော့ view site ပြလိုက်ပါအဲနောက်ပြီးတော့မင်းဘက်ကစပြီးပြည့်မယ်လို့ပြောလို့ရှိရင်တော့ငါဆက်ခွက်လိုက်လိုက်ပါမယ်တကယ်လေမို့လေကိုကလည်းသူလည်းတကယ်ရင်းလို့ဖြစ်နေမင်းနဲ့ဆက်ဆက်ပြီးတော့ဟုတ်တယ်မလားအဲ့တော့ရန်ကြီးရင်းနှီးနေဖြစ်တဲ့အတွက်ငါကစင်ကြေးစင်ကြီးတို့ကျွန်တော်တို့ကလာပြီးတော့ကူညီတာသူတို့လှုပ်ပေးတယ်လို့မျိုးပေါ့သူကလန်ခွက်ချင်း surprise ဆိုတဲ့ငါတို့ကပြီးပြီးတော့လန်ခွက်ချင်းဆိုပြီးလှုပ်မပေးချင်ဟုတ်တယ်မလားဘာလို့ဆိုတော့ပြန်လေစင်ပြေဖို့ပဲငါတို့ကချေရှုတာကွာအဲ့ကြောင့်မင်းကလည်းငါယုံနေမင်းသူ့ကိုချစ်တာဆိုလည်းငါသိတယ်ကွာအဲ့ကြောင့်နောက်ဒီတက်ပို့ပြီးသူ့လိုချင်တာလေးတွေငိုချင်တာဟုတ်ပြီနော်အဲ့သူဒီတက်သူဟောသူဖြစ်ချင်တဲ့သူလိုချင်တဲ့အရာလေးဒါမင်းသိသွားပြီကွာပြီးသွားတဲ့ခါမျိုးကျတော့ပြန်ပြီးတော့ပြန်ဆက်ပြီးခုကိမာဒါမျိုးမင်းကြီးကရှားတယ်တကယ်ရှားပါကိုကတန်ဖို့ထားပြီးမှလည်းကြည့်ရတယ်ဒါလေးရှင်းပေါ့လားဟုတ်လားဒါလေးดูไล่တော့ดีอ่ะတော့ดีอ่ะတော့ดูบาเลยดูตะไคร้ต้อมมาดูบาตะไคร้ต้อมมาดาตะไคร้ပြောเลยเดี๋ยวเซมซูอ่ะเนาะเนาะแม่นาลีแม่นาลีปะละแม่นาลีปะไล่บ่อันนี้ဆိုแม่นาลีปะไล่บ่ပြောเลยပြောเลยနောက်တစ်ခါအဲ့လိုမျိုးလေးမပြောတော့ပါဘူးလို့เนาะအဲတစ္ဆာရှိလည်းနေပါပါမယ်လို့เนาะဂျုံကြီးအောင်လည်းနေပါမယ်လို့အဲဒါခွင့်မဲ့စကားမပြောပါနဲ့နောက်ကမစကားလေတမပြောတော့ပါဘူးလို့ပြောတော့မှလည်းစိတ်ဆိုးလို့ပြောလိုက်တာပါ။နောက်ကတင်မင်းနေရတယ်။နောက်ကတင်မင်းနေရတယ်။ဟုတ်ကဲ့နောက်ကတင်မင်းနေရတယ်။တင်မင်းရမဟုတ်ဘူးလေ။သူကမပြောတဲ့မှာစိုးလို့။သူကဒီမှာတကယ်မှသာတင်မင်းသူတုံလုံးနေရလေ။တုံလုံးနေရ။တုံလုံးနေရဖြစ်နေ။ကျွန်တော်မင်းပြောမဟုတ်တင်ပေးတာမဟုတ်ပါဘူးလို့ပြောဖို့ကသူကအင်အားမရှိဖြစ်နေရ
ฉีเล็ดดิอีนี่ลูกอ่ะลูกเปียวๆๆโหยานี่ตะคุณน่ะดูซาโอ้ผัดยาได้จองนี่เปียวๆเลยดูซาโอ้ผัดไล่တော့บ่รู้ผิดว่าတော့ပြောเล่นเอาเฉยซาโอ้ผิดบ่ language เซอร์ไพรส์ဆိုเนเน่ยองูจินว่าတော့ก็ยินเนาะအဲ့လိုမလုပ်ပါနဲ့လို့နော်အဲထမသွားပါနဲ့လို့နော်ထမသွားပါနဲ့တဲ့အရင်လိုမဆိုးတော့ပါဘူးလို့အဲနောက်လည်းအရင်လိုမဆိုးတော့ပါဘူးတဲ့အတန်တိုးနေလို့ကြေကြေလေးပြောပြတန်တိုးနေလို့ဘာသာပြန်နဲ့တော့ရတာဖေးပါရပါတယ်ဆက်ပြောနောက်တော့ဘာပြောမလဲအရန်ချစ်ပါလေလို့အဘွားလေးပြပြလိုက်ပါအောင်အဘွားလေးပြပါနော်ပြန်လက်ခံပြန်လက်ခံမလာမေးလောင်လေပြန်လက်ခံမလာမေးလောင်လေမေးလောင်လေပြန်လက်ခံမလာလက်ခံမလာတဲ့တင်းဆိုပြင်းဦးလေတင်းဆိုပြန်ပြင်းဦးလေ तू ကပြန်လက်ခံမလာတဲ့အရင်လိုမဆိုးတော့ဘူးခရီးတွေပြေးတာတဲ့အလုံးကအဲ့လိုမရဘူးလေအဲ့လိုမရဘူးလေအဲ့လိုမရဘူးလေနောက်အဲ့လိုမဖြစ်စေရတော့ဘူးလို့အဲ့နောက်အဲ့လိုမဖြစ်စေရဘူးဟုတ်ပြီအဲ့ဘာလို့ဘာပြောနေလဲအဲ့လိုမဖြစ်စေရတော့ဘူးကြောက်ခိုင်းတိုင်းမခိုင်းတော့ပြောလိုက်ဟောအဲ့လိုမဖြစ်စေရတော့ဘူးဒီလေကတိလေးပါနောက်ဆုံးပါနော်နော်နော်ပြန်ပြီးတော့လက်ခံပေးလိုက်ပါလို့ပြောလေဟောဘလို့လဲအေးပါအေးပါအေးပါတယ်မဟုတ်လေမရဘူးလေအေးပါပါလေလက်ခံတယ်လားလက်မခံတာလားဘာအေးပါလဲဟောဒီနဲ့လက်ခံခြင်းနေရဒီဘက်မှာရောဆုံးထားဟောဒီနဲ့လက်ခံခြင်းနေရတဲ့အဲဒီတော့ရေးနေတော့အဲ့လိုတငယ်ချင်းမျိုးတွေကောင်းတယ်တိတ်ကောင်းတယ်လက်ခံပါလေလက်ခံအဲ့တော့ပြန်ပြီးတော့ခွဲတယ်ပေါ့နော်လမ်းမခွဲတော့ဘူးပေါ့အဲ့တော့အခုကျွန်တော်တို့လမ်းခွဲခြင်း surprise ကနေပြီးတော့ပြန်လဲပေါင်းစီးရေး surprise ဖြစ်တော့ပါပြီဟုတ်လားတို့ချက်ပြအောင်လို့မမိုက်လို့တို့ချက်ပြချက်ပါလေအာတို့ချက်ပြကင်မာလေးအဲ okay အဲ့တော့ရေရေဒီရေကိုရောက်ဖို့အတွက်နေ့ကိုလေးမနေ့ကမှ surprise လုပ်ဖို့ဆိုင်ပြီးထားရတယ်တပုံကြီးဓာတ်ရုပ်ကသစ္စာဖတ်ပြီးလည်းရှားရတယ်ပြောပြီးခိုင်းပါတယ်ဟာစာရဖတ်ပြီးရတယ်သစ္စာဖတ်ပြီးအဲ့လိုမျိုးတော့မဖြစ်သင့်ပါဘူးသူများ drama ချိုးတာကိုရည်ရည်ရတော့မဖြစ်သင့်ပါဘူးအသင်ပြတော့ပြီနော်ဘလို့တာလေးပြန်ဖြည့်ပေးပါဦးလို့တို့လေဩမပြောဘူးဒီမှာပြောလေမင်းပြောတယ်နေရာလေးတော့ပြန်ပြောလို့ Facebook ဘလို့တာလေးဘာစင်ရောက်ဘူးတခါလေးဖြည့်ပေးပါလေဘလို့တာလေးပြန်ဖြည့်ပေးပါဦးနဲ့နောက်တော့အဲ့လိုမဖြစ်စေရတော့ဘူးလို့နောက်တော့အဲ့လိုဖြစ်စေရဘူးတဲ့ okay คุณน่ะบอกโหลผิดแล้วဆိုလို့ရှိရင်တကယ်အနီးကားနေပြောရိုက်ပေးပါမယ်လို့လူငါပသက်ပေးတယ်မလို့ပါဘူးလို့ Okay เนาะ Okay เนาะညီမလေးဆင်းပြေးပြီเนาะ Okay เนาะဆင်းပြေးပြီเนาะ Alright Okay ဓာတ်ရုပ်ပါ Okay အဝါလေးပြေးလိုက်ပါအောင်တစ်ချက်လောက်အဝါလေးပြေးလိုက်ပါအောင်အဝါလေးချက်ပြေးလိုက်ပါအောင်ဟုတ်လားတော့လောက်ပါဟိုဓာတ်လေးပြေးမို့တော့မွေးနေရပါဘာပြေးလိုက်ပြောင်းနေတော့ပြောပါပြောင်းနေတော့ပြောပါน่าซอบิโอบิแฮปปี้เบิร์ธเดย์ส่งมาเนาะโอเคอ่ะซะบิเย่เปียงเนี่ยไม่ชิดแฮปปี้เบิร์ธคว้นมั้ยเย่โหลานควายจีนซัพพลายก็นี่ภิยอโดนเนี่ยวายวนภิยอวายวนภิยอเปลี่ยนไล่จ๋าบาเปลี่ยนภิยออินเสร็จบ่าบิดีแล้วบ่บิดีแล้วบ่บิน่าดูดูเว้ยปองซีจีนซัพพลายขึ้นมาบ่าบิโดนละงับก่อนเฮ้เฮ้ซ้อมมั้ยซ้อมมั้ยแฮปปี้เบิร์ธเดย์ทูยูHappy birthday to you. Happy birthday, dear Pione. Happy birthday to you. Mola. Okay.มื้อนี้สิดองบ่มาปีนี่มื้อนี้สิคุณน่ะแลนควายจีนเนี่ยมื้อนี้สิดองดาแลนบ่ควายดอกดาเปลี่ยนเลยป้องซี้มื้อนี้สิดองนี่ก็ไปเปลี่ยนไปบ่ตามีมีดิอายมื้อแช่มั้ยเดี๋ยวจะเปลี่ยนได้ครับล่ะนี่สุดจะมาเลยนี่ซาดาซินดีบาซีซาดาซินดีบาซีมูนี่โอ้แล้วมูแล้วมูนี่โอ้แล้วมูนี่ซาดาซินดีบาซีเอาไปเนี่ยด้วยล่ะอ่ะอาวาบิเลยกว่ายาบิอาวาบิเลยไปเลยอาวาตอง